ကိုရီးယားဘို့ဒီဝက်ပါမင်းစားရဲစားရဲမဆုံးဖြစ်သွားတော့ပွဲကိုမစိုးရအောင်ပေါ့နော်ဆိုလို့ရှိရင်ဖမ်းမှာဖမ်းပြီးတော့တရားဥပဒေနဲ့ညီအခုရင်ဆိုင်ပြီးတော့ဟိုင်းထိုင်းကိုလောက်ဝင်မရှိတော့ပေါ့နော်ဆိုတော့စိတ်မကောင်းဖြစ်သွားတယ်မစိုးခဲ့ရပေါ့နော်ဆိုတော့မစိုးခဲ့ရတော့လည်းအရင်စိတ်မကောင်းတကယ်စိတ်မကောင်းတာပါဆိုတော့အားကြောင့်ပိုဒီမဟာချိုင်ပွဲအတွက်ဆိုပြီးတော့ live online live session လုပ်မယ်ဆိုပြီးတော့ပြင်ဆင်လိုက်တာပေါ့နော်ဟုတ်အချင်းဘယ်နှပုတ်ပါလဲဆိုတော့အလုံးစုံခုနှစ်ပုတ်ပါဝင်ပါတယ်အဆင်လာပိုင်း28ရက်နေ့မှာတော့ပပိုးရဲ့ဒီ YouTube channel ကနေပြီးတော့ live လွှင့်မယ်အနောက်ပြီးတော့ Facebook မှာလည်း live လွှင့်မှာပေါ့နော်ဒီနေ့ကြီးကဘရိုမဟာချိုင်မှာကိုယ့်ရဲ့ပြိသက်တွေနဲ့ပေါ့နော်ဟိုမတွေ့လိုက်ရအောင်အရင်အစီမကောင်းဖြစ်တယ်အမ်ပေါ့နော်ဘရိုဒီပွဲလေးပြတ်သွားတဲ့အတွက်လည်းဘရိုအရင်တောင်းဝင်ရှိရလို့လည်းခံစားရတယ်အပတ်ပြတ်သွားတော့ပပိုးတို့လောက်တာတော့မဟုတ်ပါဘူးပွဲစီစဉ်တဲ့သူကအာသူကသူပိုင်နေလို့သူပိုင်နေဆိုပြီးတော့ပွဲပါမေကိုဒီဝက်ပါမေမလောက်တာပေါ့နော်အစောရည်အတွက်ဘရိုကလည်းဒီဝက်ပါမေလို့ဖို့အတွက်ကိုထိုင်းနိုင်ငံကိုကြိုပြီးတော့ရောက်ခဲ့ပြီးသွားတယ်ရောက်ပြီးတယ်တမင်တက်တောင်မှာ10နှစ်မှဆိုမဲ့ဟာကို6နှစ်မှဒီသူတို့နိုင်ငံကဒစိတုံးဒီအဝင်ဒစိတုံးရလို့ရှိရင်ပါမေးရမယ်ပေါ့ဝတ်ပါမေးရမယ်ဆိုတော့ဘိုးတို့အစောကြီးလာပေးရတယ်ဒါပေမဲ့ तू ကအဲ့ဘာဟာချိုင်မှာ तू ကလူကြီးပေါ့လူကြီးဆိုတော့ तू ပိုင်နေဆိုပြီးလုပ်တာဒါပေမဲ့တခြားတခြားဒီထိုင်းရအာနာပိုင်နေနဲ့သူတို့ဝင်ပြီးတော့ဟိုပေါ့နော်ဝင်စစ်ပြီးတော့ဝင်စစ်တော့သူတို့အချင်းချင်းမတည့်ကြဘူးမတည့်ကြတဲ့မှာအာကိုရီးယားပို့ဒီဝက်ပါမင်းစားရဲစားရဲမဆုံးဖြစ်သွားတော့ပွဲကိုမစိုးအောင်ပေါ့နော်ဆိုလို့ရှိရင်ဖမ်းမှာဖမ်းပြီးတော့အမှုရင်ဆိုင်ပဲပေါ့နော်တရားဥပဒေနဲ့ညီအမှုရင်ဆိုင်ပြီးတော့ဟိုင်းထိုင်းကိုလောက်ဝင်မရှိတော့ပေါ့နော်ဆိုတော့စိတ်မကောင်းဖြစ်သွားတယ်ပဲမစိုးခဲ့ရပေါ့နော်ဆိုတော့မစိုးခဲ့ရတော့လည်းပို့အရန်ပို့ပရိသတ်တွေပို့အရန်တွေးချင်းပြီးတော့မှလာခဲ့ရဆိုတော့အရန်စိတ်မကောင်းတကယ်စိတ်မကောင်းတာပါအာပြီးတော့ကလေးတွေအတွက်လည်းပေါ့နော်စိတ်မကောင်းဆိုတော့အားကြောင့်ပိုဒီမဟာချိုင်ပွဲအတွက်ဆိုပြီးတော့ live online live လေးလုပ်မယ်ပေါ့နော် online live session လုပ်မယ်ဆိုပြီးတော့ပြင်ဆင်လိုက်တာပေါ့နော်ဟုတ်အချင်းဘယ်နှပုတ်ပါလဲဆိုတော့အလုံးစုံခုနှစ်ပုတ်ပါဝင်ပါတယ်အာဆင်လာပိုင်း28ရက်နေ့မှာတော့ပပိုးရဲ့ဒီ YouTube channel ကနေပြီးတော့ live လွှင့်မယ်အာနောက်ပြီးတော့ Facebook မှာလည်း live လွှင့်မှာပေါ့နော်အဲ့လိုမျိုးလေးရစီစဉ်ထားပါတယ်အာ Facebook မှာတော့အပြည့်မလွှင့်တော့မှအာ3ပုတ်လောက်လွှင့်ပြီးတော့ YouTube မှာတော့ခုနှစ်ပုတ်အတိဟိုအပြည့်ဟိုကြည့်လို့ရအောင်ပေါ့နော်ပို့လို့life လင်းမှာပေါ့နော်ဟုတ် YouTube နဲ့ Facebook နဲ့တပြိုင်တည်းထဲလို့လင်းမှာပေါ့နော်ဟုတ်အချိန်ရတော့ဘုချင်းနေအာဘို6နိုင်9နိုင်လောက်ပါပဲညပိုင်းလေးဖြစ်မှာပေါ့နော်ဒါမှမဟုတ်လဲ8နိုင်9နိုင်လောက်လည်းဖြစ်နိုင်မှာဒါပဲဆိုတော့ဟိုပရိသတ်တွေအေးစေးအလုပ်ပြန်တဲ့အချိန်မျိုးလေးပေါ့နော်အဲ့လိုမျိုးလေးသူတို့အလုပ်ပြန်တဲ့အချိန်အေးစေးနားထောင်လို့ရအောင်ပေါ့နော်ဖြစ်နိုင်တယ်8နိုင်9နိုင်လည်းဖြစ်နိုင်မှာညပိုင်းလေးပြီးတော့ဝင်ကြည့်ရဆိုတော့လဲဟုတ်ဟုတ်အာဘို့ကလည်းအများကြီးပြင်ဆင်ပြီးတော့မှသွားပြီးတော့မဆိုးလဲရတော်တော်ညစ်သွားတာပေါ့နော်ဘယ်သမားတွေကလည်းအချင်းနေတိုက်ကြဖို့ချင်းနေတိုက်ထားပြီးတော့မှလှုပ်လိုက်ရဆိုတော့မဆိုးလိုက်ရဆိုတော့အဓိကတော့ဟိုပရိသတ်ကိုပဲရင်သွားအားနာတာပါတော်တော်အားနာတာအားနောက်အဲနဲ့ကိုဖော့ကလည်းစိတ်မကောင်းဘူးနှစ်ယောက်ပထမပေါင်းပြီးတော့လှုပ်မလို့ပေါ့နော်ကိုကတော့ပပိုးကတော့ဟိုပြန်လာတဲ့အချိန်မှာအစောပြန်လာလိုက်တော့စစောလို့ဖြစ်သွားတာပေါ့ဟုတ်ဟုတ်တယ်ဝေးရလာကြတာအများကြီးရတယ်မိုက်ကြည့်လိုက်ဘူချင်းနဲ့အဲ့ပွဲမှာလေ900တထောင်ကြီးပေါ့900 600 900 800လောက်တော့ရှိမယ်ထင်ပါတယ်အဲ့အရှိမှာလေအခုအဲ့ဒီ time အဲ့ဒီမဟာချိုင်ရနေပြီးတော့ဝေးတဲ့မြို့တွေကလည်းတက်လာကြတာပေါ့ဟိုတကယ်လို့ပေါ့နော်နောက်တစ်ခေါက်ကြလို့ရှိရင်လည်းပို့ဘန်ကောက်ပွဲရွာဖြစ်ပြီးဆိုလို့ရှိရင်တည်ကြတယ်နမ်ဘီဗီဇာဆိုတော့business visa ပေါ့နော် business visa ရဲ့နောက်ပြီးတော့ work permit ရဲ့အဲ့နှစ်ခုရှိမှပဲလာတော့မှာပေါ့နော်ကိုဘက်ကလည်း confirm ဖြစ်ပြီးသူတို့ဘက်က confirm ဖြစ်ပြီးသူတို့ရဲ့ဥပဒေအရပေါ့နော်ဘာတွေလိုလဲလိုတဲ့ဟာတွေ confirm ဖြစ်ပြီးဆိုမှပဲလာတော့မှာတုံတုံတော့မလာတော့ဘူးပေါ့ဘန်ကောက်ကိုလည်းထပ်လာချင်ပါတယ်ဘာဖြစ်ဆိုဟိုပြည်သက်တွေတော်တော်များဘန်ကောက်မှာလည်းရှိရဲ့ဘန်ကောက်ကိုလည်းပိုမလာဘန်ကောက်မှာမဆိုရတာကြားလာပြီပေါ့နော်ဆိုတော့ဆိုလဲဆိုချင်တယ်ဆိုတာကြောင့်ပါဟုတ်တယ်ဆယ်နှစ်ဟိုဟို2006ခုနှစ်လောက်တည်းကဒါလူပညာလောကတွေဝင်လာပြီးတော့2014ခုနှစ်မှာပူပူဆိုပြီးတော့ဒါလူသိများခဲ့ရပါတော့2014ကနေစပြီးတော့ဒီနှစ်ဒီချိန်ကြီးကိုတခါမှအဲ့လိုမကြုံဘူးဟိုရင်ကလေးကလည်းမကြုံခဲ့ဘူးเนาะဒါပထမဆုံးအချိန်လေးပေါ့ဆိုတော့ဘိုးလည်းတော်မှ experience အကြီးရပါပေါ့ဟုတ်ကဲ့ပါအရှင်းလာဆိုလဲဒီဘိုင်းကိုသွားခဲ့တယ်เนาะအဲ့လိုဟုတ်ကဲ့အဲ့လိုဒီဘိုင်းကြီးတွေမြန်မာတွေက
်ဟုတ်တယ်အရင်အပေးကြတာဟုတ်တယ်အရင်ကိုဒီဘယ်လိုမှအပေးခြင်းကိုခံခဲ့ရတယ်ဒူဘိုင်းမှာလည်းပြီးတော့တို့ကမြန်မာနိုင်ငံလာတဲ့အဆိုတော်ဖြစ်တဲ့ကြောင့်တို့က support wine လို့ကြားရချစ်ကြပါတော့เนาะအပေးကြရပြီးတော့ time မှာဆိုလဲအာ time မှာဆိုလို့ရှိရင်လည်းအဲ food ကောက်နေမှာသွားစားရင်ဘာစားခြင်းလဲအာပတ်စံမပေးနဲ့အဲဘာတောက်ခြင်းသေးလဲဆိုအာရီကမမလုပ်ပါနဲ့မတိုက်ပါနဲ့ဆိုလဲမရအောင်တို့တိုက်မယ်ဆိုတော့အာနဲ့အိုးအရင်အဲ့ဒါအိုးရေပဲတောက်မယ်ကိုအိုးရေရင်ကြိုက်တယ်လေအာနဲ့အိုးရေတောက်ပါမှာအာနဲ့ကိုရီးယားခေါက်ဆဲသွားစားဟာပတ်စံမပေးနဲ့တဲ့တို့ပေးလိုက်ရပါတော့ထိုင်းရလည်းချစ်ဖို့ကောင်းသလိုဒီဒူဘိုင်းကပြည်သက်တွေဆိုလို့ရှိရင်လည်းအာအဲဆိုမလားဟိုတော်တော်노부ဆိုရဲ노부ဆိုရဲအဲ restaurant ဒီဒီ hotel restaurant တွေကအရင်စီးကြည့်ရပေါ့နော်အာကဘာကျော်တွေကဘာကျော်တွေလာတဲ့ဆိုင်ပေါ့အဲ့မှာလိုက်ကြည့်ရတယ်ဒီဒူဘိုင်းကဟိုမြန်မာတွေကပေါ့နော်ချစ်ပြီးတော့ကိုယ်လိုက်ကြည့်ကြရတယ်အဲ့လိုဆိုရမ်းဝမ်းတာအဲ့မှာဆိုအာတကယ်ကဘာကျော်ဘောလုံးမိုက်တာဟောလာပြီးစားကြရတယ်노부ဆိုရဲစားတော့ဆိုင်မှာအာလိုက်ကြည့်ရတယ်နောက်တခြားဆိုင်တွေမှာလိုက်ကြည့်ရတယ်အများကြီးပဲအများကြီးချစ်ချစ်ခင်ခင်အားလုံးဟောဖြစ်ကြပါတယ်ဟုတ်ကဲ့ဟုတ်ပညာရှင်ဆိုတော့ပြည့်တဲ့မရှိဘူးဟုတ်ပါရဲ့ဟုတ်ပါရဲ့ဟုတ်ကဲ့အပရိသတ်ရဲ့ချစ်ခင်မှုပေါ်မှာလဲကိုကိုရိုင်းပရိသတ်တော့ငါဘာလုပ်ပေးရမလဲဆိုတော့ဟာလေးတော့အမြဲစဉ်းစားပါဗောနော်အာပရိသတ်တဲ့အကောင်းဆုံးစံပြဖြစ်အောင်စံပြဖြစ်အောင်ဆိုတော့ဒီလိုမျိုးပေါ့ဥပမာဘာသာရေးနေနေဆိုလို့ရှိရင်လဲကိုကအာတက်နိုင်ဆုံးကိုလှူတဲ့တန်းနဲ့လှူတန်းလေးလုတ်ပြလုတ်ပြဆိုတော့ဒီလိုတက်တက်ကြီးလုတ်ပြတော့မဟုတ်ဘူးကိုလုတ်တဲ့ဟာလေးတွေ Facebook ပေါ်တင်ခြင်းအားဖြင့်ကိုရဲ့ fan တွေဆိုရင်ပထန်းနေပါဆိုလိုက်ရဖြစ်တယ်ဘို့ fan တွေဆိုပထန်းလိုက်ရတယ်ဘို့ဆိုဘောနော်အဲ့ပရဟိတလုတ်တယ်ဆိုလဲသူတို့ကဝိုင်းပြီးတော့လှူကြရအဲ့လိုမျိုးလေးပေါ့နော်ဒါပရိသတ်သူကိုပြန်လုတ်ပြနောက်တစ်ခါတရှင်းနေဖန်တီးရဲ့နေရာမှာလဲပရိသတ်တွေကိုentertain ဖြစ်ကြမယ်ဒါမှမဟုတ်လို့ရှင်အတိတ်ခုခုရသေးရမယ်အင်အားရစေရမယ်ဥပမာအာမြေတားလင်းအောင်တို့မငိုပါနဲ့ကလေးလေးရဲ့တချင်းတို့လိုအာနောက်ပြီးရွှေအောင်နာကတ်တို့လိုအဲ့လိုချင်းတို့မျိုးဆိုရှင်ခွန်အားရတယ်အဲ့လိုမျိုးခွန်အားရမယ်တချင်းတွေလည်းပိုဖန်တီးရအာနောက်ထပ်ထွက်မယ်တဲ့မှာလည်းအဲ့လိုခွန်အားရမယ်တချင်းတွေပါပါရဲ့တချင်းအရင်မိုက်တယ်ဗောနော်အာအဲ့ဒါတော့အထဲမှာရှိတော့ရေးဟာတော့ I believe myself ဗောအာငါဘာမှမဆိုဖြစ်နိုင်တယ်ဗောနော်ငါလုံနိုင်တဲ့ဟာတွေငါလုံမယ်သိမလားခက်ခဲတွေကြားရမှာဗောနော်အာအင်အားရှိရဲ့ဘောနော်ဟိုပရိုမကိုကိုကိုအခွန်အားတွေနဲ့တတိရှိရှိနဲ့ဒီအခက်ခဲတွေအားလုံးရင်ဆိုင်မယ်ဆိုတော့အကြောင်းလေးပေါ့ဘူးရေးဟားလေးရှိရဲ့ဆိုတော့ပြောချင်တော့တချင်းနေရေးတဲ့အနေအမှာလဲပရိသတ်ကိုခွန်အားရှိအောင်ဟာဟိုသူတို့ဒီချင်းနဲ့ဟာနေတော့ငါစူးစမ်းမယ်ငါမကိုဘောနော်ဟိုဒီချင်းလေးတော့ပဲဟိုခွန်အားရရွားရဆိုလို့ရှိရင်ဒါပရိသတ်တို့ကိုလုတ်ပေးနိုင်တဲ့အရာလေးပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေပို့စဉ်းစားပါတယ်ဒါပရိသတ်ကိုချစ်တဲ့အနေနဲ့ကိုလုတ်ပေးနိုင်တာပါဟုတ်